အလုံးမင်းလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရနောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်။ဆိုရင်တော့ဘာစီလိုနာသင်းရဲ့နီပြရိုနယ်ကူမန်ကတော့လက်ရှိမှာသူ့ရဲ့ကလပ်အသင်းနဲ့ La Liga မှာ9ပွဲ4ပွဲရထားတယ်။ရှုံးပွဲလေး4ပွဲရှိထိရှုံးထားပြီး10ပွဲကစားတဲ့အချိန်မှာသူ့အနေနဲ့ဒီနှစ်ရာသီမှာ Champion ဖြစ်ဖို့လုံလောက်တဲ့ခြေစွမ်းမျိုးမရှိဘူးလို့ဝေခံလိုက်ပြီးဖြစ်ပါရစေ။ဆိုတော့ရိုနယ်ကူမန်ရဲ့အသင်းကဟိုတနေ့ကတန်တက်ဂါတီအသင်းကိုထက်ရှုံးခဲ့လို့ဒီနှစ်ရာသီတွဲမှာတော်တော်ကို လို့ဆိုရတဲ့ခြေစွမ်းမျိုးနဲ့ယဉ်ဆိုင်နေရတာပါရော်နယ်ကူမန်ကိုရိုင်းကအသင်းရဲ့ခြေစွမ်းပိုင်းကတည်ငြိမ်မှုမရှိလို့ကလပ်သင်းနေနေလဲမမားသင်းတဲ့အမှားတွေကြောင့်နောက်ထပ်ရမှတ်ရောက်ခဲ့သလိုရှုံးပွဲတွီးခဲ့ပြီးတော့ချန်ပီယံဖြစ်ဖို့လုံလောက်တဲ့ခြေစွမ်းမျိုးမရှိဘူးလို့ဝင်ခံလာပါတယ်ရော်နယ်ကူမန်ကဒီနှစ်ရာသီတွင်းမှာအတလက်တီကိုမက်ထရစ်ဟာခြေစွမ်းပိုင်းပိုကောင်းသလိုသူတို့ထက်အထက်မှာရှိတဲ့အသင်းတို့ပြီးချီးကျူးလိုက်ပါတယ်ဘာစီလိုနာအသင်းရဲ့နီးပြကိုရိုင်းကဒီနှစ်ရာသီမှာဒီအိုဆီမီယိုနီရဲ့အသင်းကချန်ပီယံဖြစ်ဖို့ ကိုယေတော်တော်များများရှိလို့ရီယဲမက်ထရီရောဘာစီလိုနာတစ်ပါပူကောင်းတဲ့အသင်းဖြစ်တယ်လို့သူကချီးကျူးကြတာပါတခါဖိအားတွေများနေတဲ့ရီယဲမက်ထရီရဲ့နည်းပြဇီနီဒီဇီဒန်ပေါ့ကိုအသင်းရဲ့ဂန်ဝင်အသင်းကောင်းဆောင်ဂိုးမဟာဟောင်းအီကာခါစီယက်ကဘာပြောလဲဆိုတော့အသင်းနေနဲ့ဇီဒန်ကိုဒီထက်ပိုပြီးတော့အချိန်ပေးသင့်တယ်လို့ဆိုလိုက်ပါတယ်ကလပ်အသင်းကဇီဒန်လိုထိပ်တန်းနည်းပြတယောက်ကအချိန်ပိုရသင့်ကြောင်းအောင်မြင်မှုတွေကိုများစွာဆွမ်းဆောင်ပေးထားသူဖြစ်တယ်လို့သူ့ရဲ့တငယ်ချင်းလေးဖြစ်တယ်လို့တကယ်ကိုစံပြရတဲ့အားထား တဲ့ဒုတိယဖြစ်တဲ့ကြောင်ကလပ်တင်းဘတ်ကသူကိုချိန်တိုင်းတားထီထပ်ပေးဖို့လိုအပ်ကြောင်းသူကတိုက်တွန်းလိုက်တာပါချန်ပီယံလိပြိုင်ပွဲကဒါထွက်ခဲ့ရင် Real Madrid နီးပြဖြစ်ကထုတ်ပယ်ခံရဖို့ရှိတယ်လို့သတင်းတွေထွက်ပေါ်နေတာလည်းဖြစ်ပါတယ်။ဒီခါ Bayern Munich တင်းရဲ့နီးပြ Hansi Flick ကလူရတီတို့က Manchester City ကနေခေါ်ထားတဲ့លူငယ်တောင်ပံကစားမ Li Roy Sarney ရဲ့ခြေစွမ်းနဲ့ပတ်သက်ပြီးသူတို့အနေနဲ့ Sarney ကိုတိုက်ခိုက်မှုအတိုင်းတာတစ်ခုထိရှိရမယ်လို့ဆိုလိုက်ပါတယ်။ဒီကက Li Roy Sarney ဟာ Man City ကပြောင်းလာကတည်းကဒုတိုင်ယာ Kalaschi နာပြီးတော့မှပြောင်းလာကြတာပါ။ဒါကြောင့် Sarney ကိုရေရှည်မှာဒီထက်ပိုခြေစွမ်းပြနိုင်ဖို့သူတို့အနေနဲ့တိုက်ခိုက် အောင်ဆောင်သားရမှာဖြစ်လို့သူကိုယ်တိုင်ကလေဒူးတိုင်ညာခွဲစိတ်ကုသခံထားရတာဖြစ်လို့အသင်းအနေနဲ့သူ့ရဲ့စံ့ခိုင်မှုပြေဝပြီးမှစာနေရှိကဒီထက်ကောင်းတဲ့ခြေစွမ်းမျိုးကိုညှော်လင့်ရဖို့ရှိတယ်လို့ဆိုပါရတယ်။ဒါကမန်ချက်စတာယူနိုက်တက်အသင်းရဲ့ဝါရင်ကွင်းလေကစားမဝမ်မာတာကသူ့အနေနဲ့နမည်ကျော်စူပါစတာလီယိုမက်ဆီတယောက် Manchester ကိုပြောင်းလာရင် Man City ကိုမပြောင်းလာစေချင်ဘူးလို့ဆိုလိုက်ပါတယ်။ဒီကက Messi လိုကစားသမားတယောက် Messi လို great player တယောက် Premier League ကိုပြောင်းလာတာကို welcome ဖြစ်ပေမဲ့တို့ရဲ့မဟာပြိုင်ဘက် Manchester City ကိုပြောင်းရွှေ့ခြင်းမဖြစ်ဖို့သူမျှော်လင့်နေတယ်ဆိုပြီးတော့သူကပြောကြားခဲ့တာပါ။ Manchester United ရဲ့နောက်ခံလူဟောင်းဖြစ်တဲ့ Patrice Evra ကအသင်းရဲ့တွင်လေကစားသမားဖောဖော့ပါဟာ ကလတ်အတင်းကနေထွက်ခွာဖို့တောင်းဆိုခဲ့တယ်ဆိုတဲ့အကြောင်းကိုဝန်ခံပြောကြားလိုက်ပါတယ် Sky Sport နဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာပက်ထရစ်အီဘရာကဗာပြောလဲဆိုတော့ပေါ့ဘာဟာအတင်းကထွက်ခွာဖို့ပြီးခဲ့တဲ့ညရတိတဲကယူနိုက်တက်ရဲ့ဘောဘွဲကိုတောင်းဆိုခဲ့တယ်မန်ချက်စတာယူနိုက်တက်ဘောဘွဲကသူ့ကိုရောင်းချဖို့အစီအစဉ်မရှိလို့ဆက်ပြီးထိမ့်သိမ်းခဲ့တယ်ဆိုပြီးတော့ပြောခဲ့တာပါလက်ရှိမှာတော့ပေါ့ဘာဟာသူ့ရဲ့ခြေစွမ်းပိုင်းယုံ간다ရပါမယ်ဟိုတနေ့ကဝက်ဆန်ရဲ့ဘွဲမှာလှလပပါဂိုးသွင်းပြီးတော့သူ့ရဲ့ပုံမှန်ခြေစွမ်းရဖို့အခွင့်အရေးပြန်လဲရရှိထားပါတယ် လက်ရှိမှာတော့ဖော့ပါကိုယ်တိုင်ကမန်ချက်စတာယူနိုက်တက်မှာခြေစွမ်းကြာစင်းလာတဲ့အဓိကအချက်ကကိုဗစ်ကူးဆက်ခံရပြီးနောက်ဘလုံးပြန်ကစားတဲ့အခါမှာသူ့ရဲ့ကြံ့ခိုင်မှုဟာအရင်လောက်ကြံ့ခိုင်မှုပြန်ရဖို့ခက်ခဲနေတာကရုံးကန်နေရတာဖြစ်တဲ့ဆိုပြီးဝန်ခံပြောကြားလိုက်ပါတယ်။တကယ့်အာစနဲအသင်းကလည်းလူငယ်ကစားသမားလေးဂါဘရီယယ်မာတင်နဲလီဒီကစားသမားလေးကပြိခဲ့တဲ့ဟာဒီမှာအာစနဲအတွက်တကယ့်ကို ချီဇိုအံပြားကစားနေတဲ့ဘရာဇီးကစားသမားလေးပါမာတင်နယ်လီဟာပြီးခဲ့တဲ့ရာသီမှာအာစနယ်အတွက်ပြိုင်ပွဲစုံမှာ29ဂိုးတိတွင်သားရင်ကဒုတိယရာရပြီးတော့ကာလာရှိချာအနားယူနေတာပါလက်ရှိမှာတော့အာစနယ်အသင်းရဲ့ပွဲစဉ်တွေကိုမာဂျာမီချိန်တွဲမှာပြန်လေကစားပီးနှုံနိုင်မှာဖြစ်လို့မာတင်နယ်လီကိုယ်တိုင်ကလေ့ကျင့်ကွင်းမှာအကောင်းဆုံးပြန်လေလေ့ကျင့်လျက်ရှိနေပြီးမာဂျာမီချိန်တွဲအသင်းအတွက်ကစားပီးနိုင်တော့မယ်လို့ဆိုလိုက်ပါတယ်အာစနယ်ရဲ့နည်းပြအာတီတာကတော့သူတို့ရဲ့ဗေနောက်ခံကစားသမားဖြစ်တဲ့အင်းစလီမေလာနိုက်စ်ကိုပို့ မန်နီယာတနီယာပြေးဖို့သူစဉ်းစားပြီးဖြစ်တယ်လို့ဆိုပါတယ်မေလနိုက်စ်ကတော့လက်ရှိအာစနဲအသင်းမှာယူရိုပါလိပြိုင်ပွဲတွေနဲ့ကပ်ကွန်ပတီရှင်ပြိုင်ပွဲတွေမှာပါဝင်ကစားခွင့်ရ atu ပါအာတီတာရဲ့ပြီးခဲ့နှစ်ကအဖီကန်အောင်မြင်မှုမှာမေလနိုက်စ်ကအဓိကပါဝင်ဆွမ်းဆောင်ခဲ့သူဖြစ်ပြီးတော့အနာဂတ်မှာအာစနဲအသင်းတို့အတွက်ပုံမှန်တနီယာကစားခွင့်ရဖို့အခွင့်အရေးပေးသွားမယ်လို့အာတီတာကဆိုခဲ့တာပါနမေကျော်အာဆနဲရဲ့နီးပြဟောင်းကြီးအာဆင်ဗင်ကာကတော့တိုက်စစ်မှုဟောင်းအိုလီဗီယဲဂျရူနဲ့ပတ်သက်ပြီးတော့အခုလိုပြောခဲ့တယ် လူဟာတာမန်ဘော်ရိုမားတ ිය ောက်တဲ့ပိုတဲ့အော်ဖာမျိုးပေးတယ်သူဖြစ်တဲ့အသက်အရွယ်အပြည့်ချီးညိနေပေမဲ့ Chelsea အတွက်သူအများကြီးစွန့်ဆောင်ထားသူလို့ Arsenal အသင်းအတွက်လည်းသူစွန့်ဆောင်ခဲ့တယ်။ Arsenal မှာကစားမပွားရှိစဉ်ကတရငါးဂိုးတိတွင်းခဲ့တယ်လို့ Chelsea မှာလည်းသူရဲ့စွန့်ဆောင်ဟီဟာတိုက်စစ်မှုတ ිය ောက်တဲ့ပိုတဲ့အော်ဖာမျိုးတွေပေးနေတယ်သူဖြစ်ပြီးတော့သူရဲ့တပည့်ဟောင်းကတကယ်ကိုအသင်းအတွက်အရေးပါတဲ့တိုက်စစ်မှုတ ිය ောက်လို့ချီးကျူးကြတာပါ။နောက်ရှိမှာတော့ Olivier Giroud နဲ့အတူပုံမှန်တနေရာရဖို့အပြိုင်ဖြစ်နေတဲ့ စီယေအင်္ဂလန်လူငယ်တိုက်စစ်မှုထာမီအီဘရာဟမ်ကဂျရူဟာသူငငယ်လေးတွေကအားကြရတဲ့တိုက်စစ်မှုတရာဖြစ်ပြီးတော့သူ့ရှိကနေကျွန်တော်တို့ခြေစွမ်းပိုင်းတုတ်တက်အောင်ကျွန်တော်ကအများကြီးလေ့လာနေရသူဖြစ်တယ်လို့ဆိုခဲ့ပြီးတော့ဂျရူကိုချီးကျူးခဲ့တာပါတကချယ်ဆီတင်းရဲ့နည်းပြဖရန်လမ်ဘတ်ကတော့ဒီနှစ်ကလီစယူနိုက်တက်ကိုနိုင်ပြီးတဲ့ပွဲမှာသူ့တို့အသင်းပြိုင်သက်တွေကိုဒီနှစ်ရာသီပရီးမီးယားလိချန်ပီယံဆုဖလားအတွက်အိမ်မက်မှယင်မှလိုရပြီလို့ဆိုလိုက်ပါတယ်ချယ်ဆီကတော့အိမ်ပွဲနိုင်ပွဲ9ပွဲကြောက် မြောက်လန်ဒန်ဒါမီပွဲမတိုင်မီလီဗာပူးရဲ့ပွဲစဉ်မတိုင်မီမှာပရီးမီးယားလိဇာထိပ်ကိုထိပ်ဆုံးကိုတက်လာခွင့်ရတာပါဒါဟာ2018ခုနှစ်နောက်ပိုင်းချယ်ဆီတို့ပရီးမီးယားလိဇာထိပ်ကိုပထမဆုံးကြိမ်တက်လာခွင့်ရသလို ဖရန်လန်ပိုင်အသင်းကလည်းအကောင်းဆုံးခြေစွမ်းပြနေတာပေါ့လက်ရှိမှာတော့အင်တာမီလန်အသင်းကချယ်ဆီရဲ့ကစားသမား၂ယောက်ဖြစ်တဲ့အန်ဂိုလူခန်တီနဲ့တိုက်စစ်မှုဂျရူကိုစိတ်ဝင်စားနေရှိတယ်လို့ဆိုပါတယ်ချယ်ဆီရဲ့နီးပြဟောင်းတယောက်ဖြစ်တဲ့အန်တိုယူခွန်တီကဇန်ဝါရီကာလမှာသူ့လူချင်းနဲ့အဲဒီကစားသမား၂ယောက်ကိုလူချင်းနေစေလက်ရှိမှာတော့ချယ်ဆီကရောင်းထုတ်ဖို့မရှိပေမဲ့အင်တာမီလန်အသင်းကိုယ်တိုင်ကသူတို့အနေနဲ့ဒီနှစ်ရာသီမှာစီးရီးချန်ပီယံဆုဖလားကိုရရှိနိုင်ဖို့ချယ်ဆီရဲ့ကစားမားတွေကိုသူ့အနေနဲ့ခေါ်ယူအားပြဖို့ပြင်မာ ထားတယ်လို့ဆိုပါတယ်ဆိုတော့ခွန်တီကတော့လုံးဝကိုလက်မလျှော့သေးဘူးလို့ဆိုတော့ပါဘာလို့ထဲလီပေါ့ AC မီလန်ကစားမဟောင်းတယောက်ဖြစ်သလိုလက်ရှိမှာလဲအီတလီဘိုလွန်လိုကာရဲ့တိုက်စင်မှုဟောင်းတယောက်ပါသူကတော့တီတီကလပ်မွန်ဇာကိုပြောင်းရွှေ့มาဖြစ်သလိုဘာလိုတဲလီကိုတိုင်သူပြောထားတာက သူအနေနဲ့သူ့ရဲ့ကစားမပွားမှာအမားတွေများစွာကျူးလွန်ခဲ့တယ်။ကစားမပွားမှာသူထင်သလောက်အောင်မြင်မှုမရရှိခဲ့တာကအချိန်ပိုင်းဆိုင်ရာနဲ့ training နှောက်ကြတာကအစဒီလိုမျိုးတွေဖြစ်ခဲ့တယ်လို့ဝန်ခံခဲ့ပေမဲ့ဒုတိယအကြိမ်သူ့ကိုအခွင့်အရေးပြန်ပေးမယ့် AC Milan အသင်းပိုင်းရှင်ဟာ Baloscone ရဲ့အသင်း Monza မှာတော့သူ့အနေနဲ့အကောင်းဆုံးပုံစံရအောင်ဆွမ်းဆောင်သွားမယ်။ဒီအသင်းကို Serie A ကိုရအောင်ဆွမ်းဆောင်သွားမယ်လို့ဆိုပါတယ်။တခါ Liverpool ရဲ့ Ndiaye ရကင်ကလော့ကတော့ Germany ပြည်သက်တွေကသူ့ရဲ့လွေးစင် Ndiaye ຢາກັນລູອ Bộ ကိုໃຊ້ပြက်နေຫມູກຢາກັນກລັອກກາໄຕຕົມປョຈາລາທຸກຊີດປິດັດຕີດີໃນແບດໍຄໍາວ່າ လက်ရှိဂျာမနီနီးပြရာကန်လို့ပေါ်ကိုစိတ်မပြတ်တဲ့ကြောင်းသူ့ဘော်ကိုဒီထက်ပိုသီခံတင်ကြောင်းနဲ့သူဟာဂျာမနီဘောလုံးလောကတိုးတက်ပြောင်းလဲဖို့အကောင်းဆုံးစွမ်းဆောင်ပေးခဲ့သူဖြစ်တယ်လို့ဥဆောင်သူခေါင်းတယောက်ဖြစ်တဲ့နီးပြခေါင်းတယောက်ဖြစ်တယ်လို့ဆိုလိုက်ပါတယ်။လက်ရှိမှာတော့ပြည်သက်တွေကရာကန်ကလော့ရဲ့နေရာမှာရာကန်ကလော့နဲ့အစားထိုးရင်းနေပေမဲ့ရာကန်ကလော့ကတော့ဂျာမန်လေဝေးစဉ်နီးပြဟာဂျာမနီလေဝေးစဉ်ကိုဆက်ပြီးကိုက် dwell တဲ့နေဆိုပြီးတော့ပြည်သက်တွေကိုပြောကြားခဲ့တာပါ။ရာကန်ကလော့ကလက်ရှိပရီးမီးယားလိဂ်ကလပ်အသင်းနေနေနဲ့ ကသာမား9ရောက်00ကိုမရတဲ့ပေါ်သူစိတ်မကြည်နေတဲ့အခြေအနေပြဒါကြောင့်သူကဟိုတနေ့ကသတင်းစာရှင်းလင်းပွဲမှာ Premier League club အသင်းတွေရဲ့ပြိုင်ပွဲမှာကစားမား၅ရောက်လေးလေးခွေမရတာဟာအင်္ဂလန်လက်ရွေးစင်အတွက်ပါအများကြီးဒုက္ခတွေ့နေမယ်လို့သူဆိုလိုက်ပါတယ်။ဒါကတော့ Euro 2020ပြိုင်ပွဲကိုຫນွေရတီမာဂျင်းပါတော့မှဖြစ်တဲ့အခါအခုလိုမျိုးကစားမားတွေဇာတ်တိုင်းပွဲဆက်နေရတဲ့အခြေ၊ကစားမား၅ရောက်ထိလဲလေခွေမရတာဟာအင်္ဂလန်လက်ရွေးစင်အသင်းအတွက် Euro ပြိုင်ပွဲမှာဆာဖာဖြစ်နိုင်နေတယ်၊ဒုက္ခရောက်သွားနိုင်တယ်၊ကြာရှုံးသွားနိုင်တယ်ဆိုပြီးသူကသတိပေးလိုက်ပါတယ်။တခါလီပါပူးရဲ့တိုက်စစ်မှူးဒီဗိုအိုရီဂီကိုတော့ ဒီเบลเจียน ক্লাব ক্লাব ப்ரூ အသင်းကခေါ်ယူဖို့ကြိုးပမ်းနေပါတယ်။ကလော့ကာတို့စောင်းရည်ဒီဈေးကွက်မှာယာနန်ရှကီရီနဲ့အိုရီဂီတို့နှစ်ယောက်ကို35တန်းစီရရင်ရောင်းချဖို့စီစဉ်ထားတာပါ။ဆိုတော့အဲ့ဒီကလပ်တွေကသူကိုခေါ်ချင်တယ်။လက်ရှိမှာတော့အိုရီဂီကိုတိုင်ကလည်းเบลเจียนလေဝီစင်အသင်းနဲ့ယူရိုပြိုင်ပွဲဝင်ချင်တာကြောင့် ပုံမှန်ကစားကွင်းရနိုင်တဲ့အသင်းကိုသူထွက်ခွာဖို့ပြင်ဆင်နေလို့ပြောင်းရွှေ့ချေ25တန်းရပါကရာဂင်ကလော့ကသူ့ကိုရောင်းထုတ်ပွဲရှိတယ်လို့ဆိုပါတယ်။ဒီခါဝီယမတ်အတွက်အသင်းမှလဲခြေစွမ်းပြခဲ့တဲ့ပရီးမီးယားလိမာလဲစတောက်စီးတီးတီးကိုပါခဲ့ပြီးတော့မှတ်မဲ့ရရအာဆင်နယ်ရဲ့ပရီးမီးယားလိပွန်းမာတော့ဂိုးသွင်းခဲ့တဲ့ဟာစီရိုဒရီဂက်ဆိုတဲ့စပိန်တိုက်စင်မှုကိုตีကြမှာပါ။သူကပဲရစ်စိန်ဂျာမင်းအသင်းရဲ့ကစားမားတယောက်ဖြစ်ပြီး PSG ကသူ့ကိုစာချုပ်ဖြတ်သိမ်းလိုက်ပြီးဖြစ်ပါတယ်။စပိန်လက်ရွေးစင်ကစားမားဟောင်းတယောက်ဖြစ်တဲ့ဟာစီကတော့လက်ရှိမှာ PSG တွင်နေ2000 ၂၀၂၂ခုနှစ်ထီစားချုံကြံရှိနေပါမယ်ဘီအက်ချီတင်းကသူ့ကိုစားချုံပြတ်သိပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ ထွက်ခွာတွင်ပြေးလိုက်ပြီးဖြစ်ပါတယ်။ဒီကောင်ဖက်ဂွာဒီယိုလာကလည်းလက်ရှိအသင်းမှာခြေစွမ်းပြန်ပြနေတဲ့နောက်ခံလူဂျွန်စုံနဲ့ပတ်သက်ပြီးအားရကျေနပ်ရရှိတယ်လို့ဆိုပါရစေ။ဂျွန်စုံကိုယ်တိုင်ကအသင်းကထွက်ခွာရပွဲရှိတယ်လို့သတင်းတွေထွက်ခဲ့ပြီးမှဂွာဒီယိုလာပြန်တုံရင်ကပုံမှန်နေရာရခဲ့တာပါ။ဆိုတော့ဂျွန်စုံကိုယ်တိုင်ကစီတီမှာသူ့အနေနဲ့ခံစင်မှုတွေအများကြီးရှိတယ်ကဲကပုံမှန်တနေရာရအောင်သူဆက်ပြီးစူးစမ်းသွားမယ်လို့ဆိုလိုက်ပါရစေ။လက်ရှိမှာတော့ဖက်ဂွာဒီယိုလာရဲ့မန်စီးတီးအသင်းကတိုက်စစ်ပိုင်းကအားနည်းမှုတွေကို ဆိုင်ရပြီးဂိုးသွင်းနိုင်ပေမဲ့စွမ်းရည်လိုအပ်နေကြောင်းဝေခံလိုက်ပါတယ်။ဂ abriël Jesus ကိုအထံထားခဲ့ပေမဲ့ City ရဲ့တိုက်စစ်ပိုင်းကပွဲတိုင်းမှာဂိုးရပေါရုံးကန်နေရတယ်။နောက်ဆုံးနှစ်ပွဲ Premier League မှာခုနှစ်ဂိုးသွင်းထားပေမဲ့သူတို့အနေနဲ့ Gabriel Jesus ရှိကမျော်လင့်ထားလို့ဒီထက်ပိုကောင်းတဲ့ improvement မျိုးလိုအပ်တယ်လို့ဆိုလိုက်တာပါ။ Tottenham ရဲ့ Níbia José Mourinho ကလက်ရှိမှာ Yakin Claude တပတ်က Pep Guardiola တို့ကကစားမသုံးအောင်နဲ့ဒီလေးလေးကိုရရှိတဲ့အပေါ် နောက်တစ်ခုကဝက် set တွေများပြီးတော့အချိန်တွေကတ်ပြီးတော့ကျင်းပပြီးတော့ပွဲတွေကံများတဲ့ဘောကူ ငင်းငွေနေပြီးတော့ပြစ်တီဝေဘာမှုတွေရှိနေပေမဲ့မော်ရင်ယိုကကျွန်တော်တို့အသင်းမျိုးကဇတ်တိုက်ပွဲဆက်တည်ကစားရတယ်ဒီကြောင့်ကိုဘယ်အတင်းကမှကျွန်တော်ဘက်မှာပါဝင်ပြီးပြောကြတာမရှိလို့ငိုယိုနေခဲ့တဲ့အခြေအနေလည်းမရှိဘူးကျွန်တော်ဆိုလာကလက်ရှိမှာလီပါပူးနဲ့ဖက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးကပွဲဆက်တွေနဲ့အခုပြင်သူတို့ကိုပွဲစဉ်တွေကယုတ်တန်တွေကအကွက်ကျကျထားနေတယ်ဆိုပြီးဝေဖန်ဆွဆဲမှုတွေကိုမော်ရင်ယိုကတုံ့ပြန်ခဲ့ပြီးတော့သူတို့အတင်းပွဲဆက်ကစားရတယ်ညာတီတိုင်အောင်သူအနေနဲ့ဘာမှ complaint တက်ချင်မရှိဘူးဆိုပြီးသူကတော့ ပေးပြန်ပြီးပြနှစ်ယောက်ကိုခနဲ့လိုက်ပါတယ်ပါတင်းဟာမိုရီညိုလက်ထက်မှာစိတ်တပိုင်းဆိုင်ရာတည်တည်သာပြောင်းလဲခဲ့တာအလုံးသိတာပါတော့တနန်ကိုမိုရီညိုရောက်လာပြီးကဒီနှစ်ရာသီမှာ improvement တွေအများကြီးတွေ့ရပြီးတော့သူသဖြင့်စိတ်တပိုင်းဆိုင်ရာစွန့်စားမှုပြောင်းလဲသွားခဲ့တဲ့ကြောင့် Harry Redknapp ကသူ့ရဲ့အတင်ဟောင်းကိုချီးကျူးလိုက်တယ်။လက်ရှိမှာတော့တော့တနန်ကိုမိုရီညိုက substitute တွေကိုရအောင်စွန့်ဆောင်ပေးနိုင်မှုရမှာစွနာအောင် later စွန့်ဆောင်ပေးမဲ့သူဖြစ်တယ်လို့သူကချီးကျူးလိုက်တာဖြစ်ပြီးတော့ဒီနှစ်ဟာတော့တန်ရဲ့အချိန်တော်ကြာဆောင်းဆိုင်နေရတဲ့ ကိုဖြစ်လာလိမ့်မယ်လို့သူကပြောလိုက်ပါတယ်။ဒါကတော့စေုံစားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။အခုလိုမျိုးစေုံစားစရာအားကစားသတင်းတွေကိုနားစီနေကြည့်ရှုတော့ UK Matchday Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီနှစ်ရဲ့အဆီဇင်ကိုဒီမှာပဲဆုံးသပြကြသေးအားလုံးကိုကြည့်တွေ့တယ်နော်။